ပါတယ်ဒီကလည်းမှာကြီးလက်မောက်လူရောက်ချင်တဲ့ပဲလေရောက်ပါတယ်အချင်းနဲ့ဆက်လိုက်အားလုံးဖြစ်ပါတယ်ဖြစ်ပါတယ်ဒီဝိညာဉ်နဲ့စာပြီးတော့နန်းနဲ့ပေါင်းများစွာတိုင်းလက်ရှိကျမ်းမာပြီးတော့အငြိကြကြနည်းပြန်ရှင်းပြချင်ပါသေးတယ်